မွန်ပြည်နယ်ချောင်းစုံမြို့နယ်ဘလူးကျော်တွင်းရှိကျေးရွာများစုမှာတောက်သုံးရေခက်ခဲများဖြစ်ပေါ်နေကြောင်းဒေသခံများတောက်သုံးရေပေးဝေလှူဒါန်းပေးနေသောအသင်းဖွဲ့များထံမှသတင်းရရှိပါသည်။ချောင်းစုံမြို့နယ်တွင်းရှိကျေးရွာများတွင်ပြီးခဲ့တဲ့မတ်လ3ရက်နေ့ကလည်းတောက်သုံးရေရှာပါပြက်လက်မှုနဲ့ကြုံတွေ့နေရခြင်းဖြစ်ကြောင်းကော့မှုပေါ်ကျေးရွာဒေသခံတို့ကပြောကြားပါသည်။၎င်းကဆက်လက်ပြီးရွာမှာကရေတွင်းနေလည်းရှိသလိုအဝီစီတွင်လည်းရှိတယ်။ဒါပေမဲ့ရေကိုကြိုချက်လိုက်တာနဲ့အဝါရောင်ပြောင်းသွားတယ်။အဲဒီတော့ရေချိုးအဝတ်လျှော်အတွက်ပဲအသုံးပြုလို့ရတယ်။အဓိကကတောက်ရေနဲ့ထမင်းရဲ့ချက်ပြုတ်ဖို့အတွက်ကိုရေကလိုအပ်နေတာပါလို့ပြောကြားပါသည်။ချောက်ဆုံမျိုးနဲ့တွေ့ရှိကော့မှုပေါ်ဇီကုံခရိုက်နီဟုတာယာကုံကမာမွန်နတ်မောအစရှိတဲ့ကျေးရွာများအတွင်တောက်သုံးရေလိုအပ်ချက်များရှိနေကြောင်းနဲ့တောက်သုံးရေဝယ်ယူသုံးဆွဲရေးမရသည့်ကျေးရွာများအားဦးစားပေးအနေနဲ့လိုက်လံလှူဒါန်းပေးနေကြောင်းချောင်းစုံမြို့နယ်ကြက်ချင်ဤအသိန်းခွဲမှတာဝန်ရှိသူတို့ဤပြောကြားကြရသည်ရပါသည်။ဒါပြင်ချောင်းစုံမြို့နယ်ဘလူးကျိုးအတွေ့တောက်သုံးရေလိုအပ်ချက်များရှိနေတဲ့ကျေးရွာများအားချောင်းစုံမြို့နယ်မိသက်ဦးစီးဌာနချောင်းစုံမြို့နယ်ကြက်ချင်ဤအသိန်းခွဲနှင့်ချောင်းစုံဒေသခံပရိုက်တာအသိန်းဖွဲ့များကလိုက်လံလှူဒါန်းပေးနေသည့်အပြင်မော်လမြိုင်မြို့မှလူမှုကွန်ရက်ကစားရေးဖွဲ့များကလည်းတောက်သုံးရေများတွားရောက်လှူဒါန်းပေးနေကြောင်းသိရပါသည်။ချောင်းဆောင်မြို့နယ်တဲကဖုံးတော်ကြီးကျောင်းတွေမှာကစေဘေးရှောင်ပြည်သူတွေလည်းရှိနေတော့တောက်သုံးရေလိုအပ်ချက်တွေကရှိနေတဲ့အဲ့ဒီတွေတောက်သုံးရေတွေကိုတွားရောက်ပြီးနှစ်ရက်တစ်ချိန်လောက်ပုံမှန်တွားလူပေးနေကြပါတယ်လို့မော်လမြိုင်မြို့ကလူမှုကွန်ရက်ကစားရေးအဖွဲ့မှတာဝန်ရှိသူတို့ကပြောကြပါတယ်။ယခုနေရာဒီနာရာသီဥတုပူပြင်းတဲ့အတွက်ချောင်းဆောင်မြို့နယ်အပါအဝင်မွန်ပြည်နယ်တွင်းရှိမြို့နယ်အားလုံးဒီပါတောက်သုံးရေရှားပါပြက်လက်မှုများဖြင့်ကြုံတွေ့နေရကြောင်းသိရပါတယ်။